မင်္ဂလာပါရှင်2022ခုနှစ်ဇူလိုင်လ4ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နာရီအတွင်းကမြို့လားရွာသွန်းခဲ့တဲ့မှတ်သားဖွယ်ရာမိုးရေချိန်များမှာမရိယာမြို့မှာ 8.39 လက်မှာကတားမြို့မှာ 9.8 လက်မှာမြိတ်မြို့မှာ 4.6 လက်မှာမထောင်မြို့မှာ 4.19 လက်မှာမူတော်မြို့မှာ 3.98 လက်မှာတကောင်းမြို့မှာ 3.81 လက်မှာရွှေကျင်မြို့မှာ 3.66 လက်မှာပောင်မြို့မှာ 3.62 လက်မှာကြောင်မဲမြို့မှာ 3.5 လက်မှာမော်လမြိုင်မြို့မှာ 3.23 လက်မှာလောင်းလောင်းမြို့မှာ 3.19 လက်မှာချောင်းဆောင်မြို့မှာ 2.91 လက်မှာကွန်ကရစ်မြို့မှာ 2.84 လက်မှာဝါခဲမမျိုးနဲ့ကြိုက်ခမီမျိုးတို့မှာ 2.6 လက်မစီကြိုက်မယောမျိုးမှာ 2.5 လက်မတို့တိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လဲတနားခွဲချိန်မိုးလေဝသကြိုးတို့မှာဖန်ယူရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်တင့်တက်မှတိမ်ထူထွက်နေပါတယ်။မြန်မာနိုင်ငံပေါ်မှာကလည်းတပြည်လုံးလူလုံးမှာတိမ်တင့်တက်မှတိမ်ထူထွက်နေတာကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြဒီဖျားတို့မြင်များပုံစံအရာမုတ်တမာခွေမွန်တနင်္သာရီကံယူရဲတခြားတို့မှာမုတ်တုံရင်အားကောင်းရမှာအားလွန်ကောင်းနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လောင်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လောင်အခြေအနေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လောင်အတိုင်းပိုင်းတို့မှာမုတ်တုံရင်အားကောင်းရမှာအားလွန်ကောင်းနေပြီးကျန်ဘင်္ဂလားပင်လောင်မှာမုတ်တုံရင်အားတစ်တစ်မှာအားကောင်းနေပါတယ်မြမပင်လယ်ပြင်မှာမုတ်တမာခွေမွန်တနင်္သာရီကံရွယ်တဲ့ဆောင်တဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံခါမိုးသက်လီပြင်းများကြာရောက်ပြီးလှိုင်းကြီးပါမယ်။မိုးသက်လီပြင်းကြာစဉ်ရေပြင်းမြေပြင်းတွေဟာတနအိုက်ကိုမိုင်40အထိတိုက်ခတ်နိုင်ပါတယ်။မြဝကျွန်းပေါ်ရခိုင်ကံရွယ်တဲ့ဆောင်တဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတစ်ခါတရံမိုးသက်လီပြင်းများကြာရောက်ပြီးလှိုင်းတင်တက်မှလှိုင်းကြီးနိုင်ပါတယ်။မိုးသက်လီပြင်းကြာစဉ်ရေပြင်းမြေပြင်းတွေဟာတနအိုက်ကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြေမှာမော်တော်အခွေမော်တော်နေတိုင်းကဲရွတ်တဲ့ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ဖေမှ13ဖေခန့်နဲ့မြဝကျွန်းပေါ်ရခိုင်ကဲရွတ်တဲ့ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ဖေမှ10ဖေခန့်ရှိနိုင်ပါတယ်။နက်ဖန်နဲ့နဲ့အထိခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအပိုင်းမကွေတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ကယားပြည်နယ်တို့မှာနေရာကျကျချင်းပြည်နယ်မှာနေရာစိစိနဲ့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်၊ရခိုင်ပြည်နယ်၊အေရီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့အပြားမုတ်ထချုံရွာပြီးတနင်္သာရီတိုင်းဒေသကြီးမှာဒေသအလိုက်နဲ့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊ရခိုင်ပြည်နယ်၊အေရီတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနယ်ပြည်နယ်များရဲ့မြို့ကြီးများလားဖြစ်ပေါ်နိုင်တဲ့မူလဝသနဲ့ဇလဗေဒခံမြန်းခြင်းများကိုတင်ပြပါမယ「
เนบีโรเนดีด้วยด้วยเนพันเนเนที่มูลวัตถุชนิดเข้มแข็งจังมะนี่อากาศจะมูลที่ชงอยู่บ้างไหมมีสองบุเจมะต้องเสร็จในดีกรีเซลเซียสก็เสร็จดีกรีฟาเรนไฮน์ในสองบุเจมะนั่นเสียงอาดีกรีเซลเซียสนั่นเสียงคนในดีกรีฟาเรนไฮน์ดูสีไหนมาเลยเจ้าของมิวเนดีด้วยด้วยเนพันเนเนที่มูลวัตถุชนิดเข้มแข็งจังมะมูลที่เสียงในใจที่ชงอยู่บ้างไหมมีสองบุเจมะต้องเสร็จในดีกรีเซลเซียสก็เสร็จดีกรีฟาเรนไฮน์ ในสองปุ่มจีมาน่าเสียดีกรีเซลเซียสก็เสียดีกรีฟาเรนไฮน์ในสองปุ่มจีมาน่าเสียดีกรีเซลเซียสก็น่าเสียงอาดีกรีฟาเรนไฮน์ดูสีไหนมาเลยมันจะเรียกมิวเนดีด้วยด้วยเนพันเนเนที่มูลวัตถุชนิดเข้มแข็งจังมะนี่อากาศจะมูลที่ชงอยู่บ้างไหมมีสองปุ่มจีมาต้องเสียชาวดีกรีเซลเซียสก็เสียคนในดีกรีฟาเรนไฮน์ในสองปุ่มจีมาน่าเสียงอาดีกรีเซลเซียสก็น่าเสียคนในดีกรีฟาเรนไฮน์ดูสีไหนมาเลยน้องนี่ด้วยเข้มแข็งจะอันนี้เนี่ยก็รู้เชื่อพี
Kayin bine, mon bine ne, tenin dai dai di da jiro ma, mo sanle boni ba me. Aku, dimyan kera garo, dikane, molo nanai chain hobi ane, molo watane, salabira, dremia webshipare. Kosei na piace, ma, chen na, jabazishin.